2018ခုနှစ်တုန်းကမှတ်မိသေးတယ်။ကျွန်တော်ကအင်းဝင်ကလေးတရားဟောဖို့တာဝန်ယူထားချိန်ပေါ့။နောက်တော့အဲ့ဒီတာဝန်အတွက်တာဝန်ခံဖြစ်လာတယ်။ကျွန်တော်ကညီကိုမောင်နှမတွေရဲ့တာဝန်နေမှာပြဿနာနဲ့အမားတွေကိုမြင်နိုင်ခဲ့ပြီးတော့မိတ္တဟာရတဆင်ဖြည့်ရှင်းပေးနိုင်ခဲ့လို့လူတိုင်းကကျွန်တော်နဲ့ဆိုရင်ကျေနပ်ကြတယ်။ကျွန်တော်စိတ်ကလည်းကိုလို့ရင်အောင်မြင်တယ်ပေါ့။ကိုစပြီးအရင်ကျေနပ်လာပြီးတော့ကျွန်တော်ကတခြားလူတွေထက်တော်တယ်လို့ခံစားလာရပါတယ်။ကျွန်တော်မကြောပါပဲမနေနိုင်ခဲ့ဘူး။ကျွန်တော်ထင်ခဲ့တာပေါ့။ငါအကြံတွေပေးပြီးလူတွေရဲ့ပြဿနာကိုဖြေရှင်းပေးတယ်လို့လူတိုင်းကငါ့ဘောအမြင်ကောင်းကြတာပဲ။ငါတို့ပိုကူညီလိုက်ရင်ငါကောင်ကတို့ထက်ပိုဆွမ်းဆောင်နိုင်တဲ့ပုံဖြစ်အောင်လုပ်လို့ရတာပဲ။အဲ့ဒီကငါ့ကိုပိုအထင်ကြီးကြမှာလို့လေ။တရက်မှာအကိုလူက "तू အေးဝင်ကလေးဖြတ်နေတော့မှဘာသာရေးလုပ်ဖို့ကင်ဘက်တယောက်နဲ့送ခဲ့တယ်"လို့ပြောလာတယ်။အဲ့ဒီလူကတရားဟောဆရာလောက်လာတာနှစ်20ကျော်ကြာပြီ။စစ်မှန်တဲ့ယုံကြည်သူတယောက်ပဲ။ဒါပေမဲ့သူ့မှာခိုင်မာတဲ့ဘာသာရေးအယူဆရရှိတယ်။အကိုလူကသူ့ကိုမိတ္တဟာရဖွဲ့ပေးတာ။ "तू ကအေးဝင်ကလေးတရားကိုလက်မခံဘူး"အခုအကိုလူလဲဘာလို့ရမှန်းမသိတော့ဘူးကျွန်တော်ဘာသာတွေးမိတာဒီလူကစစ်မှန်တဲ့ယုံကြည်သူပဲမိဒ္ဓဟာရကိုလည်းနားထောင်ကျင်တယ်ခမရမိဒ္ဓဟာရဖွဲ့တာမရှင်းလို့သူ့ကိုမပြောင်းလဲပေးနိုင်ခဲ့တာငါလဲအရင်ကဒါမျိုးကြုံခဲ့ဘူးတော့အဲ့ဒီအကြောင်းအားလုံးပြောပြဖို့အတွက်ဒါငါရဲ့အခွင့်အရေးပဲလို့လीကျွန်တော်တို့ကိုပြောခဲ့ပါတယ်ကျွန်တော်ကတော့ဒီကိစ္စမှာအခက်အခဲရှိတယ်လို့မမြင်ပါဘူးအကိုကအရေးကြီးတဲ့အချက်ကိုအဓိကထားပြီးမိဒ္ဓဟာရဖွဲ့ရမှာ तू ကနားထောင်ကျင်ပြီသူပြတနာတွေကိုအကိုဖြည့်ရှင်းပေးနိုင်ရင် तू လက်မခံမဲ့ဘယ်နေပါမလဲအကိုကျမ်းမှာအယူဆတဲ့အများကြီးရှိနေကြဖြစ်လို့ကျွန်တော်ကသူ့ရဲ့အခိုင်အမာဆုံးအယူဆကိုမိဒ္ဓဟာယတစဉ်ခြေပပြီးရတော့နောက်တစ်ခုကိုဖြည့်ရှင်းပေးခဲ့ရတယ်နောက်ဆုံးတော့အေးဝင်ကလေးကိုလက်ခံခဲ့တယ်ဖခင်အမှုတော်ကိုတတ်သိခံတဲ့အခါမိဒ္ဓဟာယကိုရှင်းရှင်းလင်းလင်းဖွဲ့ပေးရမှာပါလို့လीနောက်တော့ကျွန်တော်တရားဟောခဲ့ဘူးတဲ့လူတွေမှာရှိတဲ့ပြတနာတွေအကြောင်းနဲ့အဲ့ဒါတွေကိုဖြည့်ရှင်းဖို့မိဒ္ဓဟာယဖွဲ့ခဲ့တဲ့ပုံအေးဝင်ကလေးကိုလက်ခံသွားပုံတွေကိုပြောပြခဲ့တယ်ကျွန်တော်ဒီအတွေ့အကြုံတွေကိုအသေးစိတ်ပြန်ပြောပြခဲ့တယ်။တေချာပြောခဲ့တာဒါမှသူတို့အားလုံးကျွန်တော်ဘလောက်ဆွမ်းဆောင်နိုင်လဲဆိုတာကိုမြင်ပါလေ။နောက်တော့လူတိုင်းကကျွန်တော်ကိုချီးမွမ်းကြတယ်။ပြီးတော့အမားတယောက်ကရှင်တကယ်ချက်ကောင်းအောင်ပြောခဲ့တာပဲ။ကျွန်မဘာလို့ဒါကိုမမြင်နိုင်ခဲ့ရတာလဲတဲ့။အားလုံးကဖခင်ရဲ့လမ်းပြမှုကြောင့်ပါလို့ပြောလိုက်ပေမဲ့စိတ်ထဲမှာတော့ကျွန်တော်ပြောနေတာပေါ့လေ။တခါတလေဆိုကျွန်တော်တို့အလုပ်ကိစ္စဆွေးနွေးနေတော့မှပဲလူတိုင်းကကျွန်တော်ကိုအစွမ်းစားရှိတယ်ဉာဏ်ကြည့်ပြီးသူများတက်တော်လို့အသေးစိတ်တိုင်းအောင်စင်ကျင်တက်ပြီးသုံးသက်နိုင်တယ်လို့ထင်အောင်ဘာပြောရမလဲဆိုတာစဉ်းစားနေခဲ့မိကျွန်တော်ပြောရမယ့်အလှရောက်လာတဲ့အခါကျွန်တော်ထက်ကတလေလေနှုတ်ကနေငါဆိုတဲ့စကားအမြင့်ထွက်လာတယ်ငါကဒီလိုတွေးတာငါအဲ့ဒါကိုဖြည့်ရှင်းခဲ့တာငါပေါ့ဗျာကျွန်တော်ရဲ့ theory စိတ်ကူးတွေကိုစည်ရင်းပြုစုပြီးအားလုံးကိုအသေးစိတ်ခွဲခြမ်းစိတ်ဖြာပြခဲ့တယ်အချိန်ကြာလာတာနဲ့အမျှတခြားလူတွေကကျွန်တော်အပေါ်မိခိုးလာကြတော့ပြဿနာကြုံရင်အခြေခံသဘောတရားတွေကိုရှာဖို့မသိတော့အလို့အကြောင်းဆွေးနွေးရင်တခါတလေတချို့ဟာတွေကိုသူတို့မပြောသေးပဲကျွန်တော်အရင်ဆုံးပြောခိုင်းတယ်တခါတလေစိတ်ထဲမှာတွေးမိတယ်ဗျဒီတိုင်းဆက်သွားနေရင်နောက်ဆုံးမှလူတွေငါ့ကိုအထင်ကြီးလေးစားလာကြမှာလားပေါ့ဒါပေမဲ့နောက်တော့တွေးမိတာငါပြောတာကိုဘယ်သူမှအတင်းနားထောင်ခိုင်းနေရမှာမဟုတ်တာငါအမြင်တိုင်းငါပြောတာပဲလေဘာပဲဖြစ်ဖြစ်အလိုက်တတိလောက်တာအပြုတ်သဘောဆောင်ပြီးတာဝန်တည်တဲ့ချင်းကက်မှုပဲလို့ပေါ့ကျွန်တော်တိတ်အများကြီးမတွေးတော့ပဲအဲ့ဒီတိုင်းပဲဆက်လုပ်ခဲ့တယ်နောက်တော့အေးဝင်ကလေးတရားဟောရမှာအခက်ခဲတွေအများကြီးကြုံလာရပြီးတော့ညီကိုမောင်နှမတွေကလည်းအတော်လေးစိတ်အားငယ်သွားတယ်ကျွန်တော်လည်းအဲ့လိုခံစားခဲ့ရပါတယ်ကျွန်တော်ခံစားချက်ကိုလူတိုင်းကိုရင်ဖွင့်ခြင်းပေမဲ့ကျွန်တော်ကတာဝန်ခံဖြစ်နေတော့ကျွန်တော်သာလွယ်လွယ်အပြည့်သဘောဆောင်ရင်အားနည်းတဲ့ပုံပေါ်မှာမဟုတ်လားကျွန်တော်ဝိညာဉ်ရင့်တန်မှုနှုတ်သေးတာကိုသူတို့သိသွားရင်ဘယ်လိုထင်ကြမလဲသူတို့ရဲ့ကျွန်တော်ပေါ်အမြင်ကောင်းတွေပျက်စီးသွားမှာမဟုတ်လားကျွန်တော်တွေးမိခဲ့တယ်ငါသာအပြုသဘောဆောင်တဲ့ဝင်ရောက်မှုအကြောင်းပြောပြီးလူတိုင်းကိုအဲ့ဒီနည်းနဲ့ဥဆောင်ရင်အလုံးစိတ်တက်တက်ကြွသွားမှာမဟုတ်ဘူးလားပေါ့ဒါကြောင့်မိဒ္ဓဟာရတိုင်းမှာကျွန်တော်ကြုံခဲ့ရတဲ့ပြဿနာတွေကိုဘယ်လိုမျိုးအပြုသဘောနဲ့ရင်ဆိုင်ခဲ့ပုံခက်ခဲမှုတွေမှာဖျားကိုဘယ်လိုအားကိုးပုံနဲ့စိန်ခေါ်မှုတွေကိုဘယ်လိုရင်ဆိုင်ခဲ့ပုံတွေကိုပဲအာရုံစိုက်ခဲ့တယ်လူတိုင်းကကျွန်တော်မှာဝိညာဉ်ရင့်ကျက်မှုရှိပြီးကိစ္စတွေကိုကင်တွယ်နိုင်တယ်လို့ထင်ခဲ့တယ်။အားလုံးကအထင်ကြီးလေးစားခဲ့တယ်။တခါတလေသူများရင်နဲ့အလုပ်အကြောင်းဆွေးနွေးနေတဲ့အချိန်ဆိုရင်ကျွန်တော်တာဝန်မှာစားချိန်နားချိန်တော့မရှိသလောက်အလုပ်ရမ်းရှုပ်ပြီးဖိအားတွေရနေတယ်ဆိုတာကိုထုတ်ဖော်ပြောခဲ့တယ်။ဒါမှကျွန်တော်ဘလောက်ဆင်းရဲဒုက္ခခံခဲ့ရလဲဆိုတာသူတို့သိမှလေ။တွေးဆုံပွဲတွေမှာဆိုရင်ကျွန်တော်ကဖျားနှုတ်ကပတ်တော်တွေကိုမတွေးဆကိုကိုကိုမတုံ့သက်ခဲ့ပဲကျွန်တော်ရဲ့မိဒ္ဓဟာယလေးနဲ့ပြီးအနှစ်ပါတယ်လို့လူတိုင်းထင်အောင်ဘယ်လိုလုပ်ရမလဲဆိုတာကိုပဲစဉ်းစားနေခဲ့မိရဲ့ကျွန်တော်မသိလိုက်ပဲနဲ့မြင်မာတဲ့အယူဝါဒတချို့ကိုကျွန်တော်ဟောပြောမိခဲ့ပြီ
ူများတွေလက်ခံလာတာကိုမြင်ရတာကိုတကယ်ပျော်နေခဲ့အချိန်ကြာလာတော့လူတချို့ကသူတို့တာဝန်မှာပြဿနာရှိတဲ့အခါတိုင်းကျွန်တော်ကိုစပြီးမေးမြန်းလာခဲ့ကြတယ်။နည်းနည်းလောက်တွေးလိုက်တာနဲ့သူတို့ဘာသာသူတို့ဖြည့်ရှင်းလို့ရနိုင်တဲ့အခါမျိုးမှတော့အရင်ဆုံးကျွန်တော်အမြင်ကိုတောင်းခံကြတော့မယ်။ကျွန်တော်ကိုသူတို့ရဲ့အခြေအနေနဲ့အတွေ့အကြုံကိုပြောပြကြသလိုသူတို့ကျွန်တော်ကိုယုံကြည်တာသိလိုက်ရတော့ကျွန်တော်အယံကျေနပ်ခဲ့တယ်။အချိန်ကြာလာတာနဲ့အမျှကျွန်တော်အယံအလုံများတဲ့ပုံပေါ်လာခဲ့ပေမဲ့နောက်ကဘတော်တွေဖတ်တဲ့အခါတန်ရှင်းသောဝိညာဉ်တော်စီကဘာအသိဉာဏ်ပွင့်လင်းမှုမှမခံစားရတော့သူများရင်နဲ့အလို့အကြောင်းဆွေးနွေးတဲ့အခါကျွန်တော်အကြံပြုချက်အားလုံးကတန်ဖိုးမရှိသလိုတာဝန်မှာအတိတ်အဆုံးပြဿနာကိုတော့မမြင်နိုင်ခဲ့ဘူးနောက်ဆုံးမှာတော့ကျွန်တော်ကဆိုးရွားတဲ့အခြေအနေတည်းရောက်နေပြီဆိုတာသိလိုက်ရတယ်ကျွန်တော်မာနထောင်လွှမ်းမှုကအားလုံးပျောက်သွားတယ်ကျွန်တော်ကလူအထင်ကြီးခံရတယ်လို့ထင်လေးရှိခဲ့ပေမဲ့ရုတ်တရက်ကြီးကြွားဝစရာမရှိတော့တဲ့ငါတုံးတယောက်လိုခံစားခဲ့ရတယ်။ကျွန်တော်စိတ်ဝိညာဉ်ထဲမှာအမောင်နဲ့နာကျင်မှုတွေအများကြီးပဲ။တရက်ကျွန်တော်အကိုနှစ်ယောက်နဲ့စကားပြောနေတော့အကိုစုကပြောတယ်။အခုကျွန်တော်ခမရကိုတိတာကြပြီ။ခမရအမြဲတမ်းကိုကိုကိုချီးမြှောက်ပြီးကြွားဝါတတယ်။မိဒ္ဓဟာရမှာခမရရဲ့ဖောက်ပြန်ပျက်စီးမှုအမားတွေကိုတိတ်မပြောဘူး။ကျွန်တော်ကခမရကိုတော်တယ်လို့ထင်ပြီးလေးစားလာအောင်လို့များသောအားဖြင့်ခမရရဲ့ကောင်းကြောင်းတွေကိုပဲပြောတယ်။ကျွန်တော်အလုံးမှာပြဿနာရရှိတဲ့အခါတမတရားရဲ့အခြေခံသဘောတရားတွေပေါ်မိဒ္ဓဟာယမပြုတ်ပဲခမရလှုပ်ခဲ့တာရင်နဲ့ခမရပြဿနာဖြေရှင်းခဲ့ပုံတွေပဲပြောတော့ခမရအံ့ဩစရာကောင်းပြီးကျွန်တော်တို့အားလုံးထက်တော်တယ်လို့ထင်ခဲ့တာတဲ့ကျွန်တော်အကိုစုပြောတဲ့ဒီစကားကိုလုံးဝလက်မခံကျင်ခဲ့ပါဘူးအထူးသဖြင့်ကျွန်တော်ကအမဲကိုကိုကိုချီးမြှောက်ပြီးကြွားဝါတယ်လို့ပြောတဲ့အခါပေါ့အဲ့ဒီစကားလုံးတွေကကျွန်တော်ခေါင်းထဲမှာပဲ့တင်ထက်နေခဲ့တယ်ကျွန်တော်မငြင်းခဲ့ပေမဲ့သူပြောတဲ့စကားကိုအရင်ကြီးတော့လက်မခံချင်းကျွန်တော်လေးစားပါလို့မပြောပါဘူးကျွန်တော်ကခမရပြောသလိုတကယ်ဆိုးတာလားလို့တွေးခဲ့တယ်ကျွန်တော်လက်မခံနိုင်တဲ့အတွက်တခြားအကူရဲ့အထင်ကိုမေးကြည့်ခဲ့တယ်အံ့ဩစရာကောင်းအောင်မယ် तू ကခမရတခါမှခမရရဲ့ဖောက်ပြန်ပျက်စီးမှုအမားတွေကိုမပြောဘူးခမရကိုနားမလည်နိုင်တော့ဘူးတဲ့ဒါကကျွန်တော်ပိုလို့တောင်ခံစားချက်ဆိုးသွားစေခဲ့တယ်ဘလို့ကြောင့်များငါ့ကိုနားမလည်နိုင်တော့ဘူးလို့ပြောရတာလေငါအရန်ကိုနားလေရခက်တာပဲလားပေါ့ကျွန်တော်အနေနဲ့ဂုံတိတ်ကတချို့ပြန်ဆယ်ဖို့တခုခုပြောချင်ခဲ့ပေမဲ့သူတို့နှစ်ယောက်ကျွန်တော်ကိုအဲ့လိုပြုပြင်ပြီးကိုင်းတွယ်ဖြည့်ရှင်းနေတာမြင်ရတော့အကြောင်းရင်းတခုရှိမဲဆိုတာကျွန်တော်သေချာသိလိုက်တာပေါ့မှန်ပါတော့သူတို့ပြောနေတာသာအမှန်ဆိုရင်ကျွန်တော်မှတကယ်ကိုပြဿနာရှိနေပြီလေကိုကိုကိုချီးမြှောက်ပြီးတက်တက်ခံနေတဲ့လူတွေကိုဖော်ထုတ်တယ်ဖះနှုတ်ကပတ်တော်တွေကိုကျွန်တော်ချက်ချင်းရှာခဲ့တယ်ဒါလေးကိုဖတ်ခဲ့ရတယ်ကိုကိုကိုချီးမြှောက်တက်တည်ခံခြင်း၊ဝါကြွားခြင်းနှင့်အခြားသူများအလေးထားအောင်လှုံ့ဆော်ခြင်းတို့ကိုဖောက်ပြန်ပျက်စီးသောလူသားမျိုးနွယ်ကလုံနိုင်စွမ်းရှိသည်။ဤဒီမှာမိမိအပေါ်ဆိုးရိမ်သောသဘာဝအုပ်ဆိုးခြင်း၊လူ၏အလိုလျောက်တုံ့ပြန်မှုဖြစ်ကဖောက်ပြန်ပျက်စီးသူအလွန်ဖြစ်လေရှိသည်။လူများသည်ကိုကိုကိုမိတို့ချီးမြှောက်တက်တည်ခံသည်။ဤရည်မှန်းချက်ကိုမိတို့စွမ်းဆောင်ရရှိသည်။တနည်းမှာ၎င်းတို့မိများဒုက္ခခံသည့်အလုံးမိများလှုပ်သည့်နှင့်ကိုကိုကိုမိများအသုံးခံပြီးဖြစ်သည့်တို့ကိုတက်တည်ခံဖို့ဖြစ်သည်။ဤအရာကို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 ချီးမြှောက်ရန်အရင်အနည်းဖြင့်၎င်းတို့သုံးကြသည်လူတို့၏စိတ်ထဲတွင်ပုံမမြင်မာသောခိုင်မြဲသောလုံခြုံသောနေရာတို့အတွက်အသုံးပြုကြသည်ဤသို့ဖြင့်လူများသည့်၎င်းတို့အားတန်ဖိုးထားလေးစားရန်အားကျရန်အမွန်မြတ်ထားရန်ကိုးကွယ်ရန်နှင့်၎င်းတို့နောက်လိုက်ရန်အတွက်ဖြစ်သည်ယင်းမှာအဆုံးစွန်အကျိုးဖြစ်သည်ဤရည်မှန်းချက်ကိုစွမ်းဆောင်ရရှိဖို့၎င်းတို့လုပ်သည့်အရာများနှင့်၎င်းတို့၏ကိုကိုကိုချီးမြှောက်တက်တည်ခံခြင်းအားလုံးသည်အကျိုးအကြောင်းစီလျော်သလိုမစီလျော်ပေ၎င်းတို့သည်ဆင်ခြင်တုံတရားမရှိကြပေ။ဤလူများ၌အရှက်မရှိပေ။၎င်းတို့သည်ဖျားအတွက်မိများလှုပ်ဆောင်သည်မိများဒုက္ခခံခဲ့သည်ကိုမရှက်မကြောက်တက်တည်ခံကြသည်။၎င်းတို့သည်၎င်းတို့၏စုကျေးဇူးများပင်ကိုစွမ်းရည်အတွေ့အကြုံနှင့်အထူးကျွမ်းကျင်မှုများလူများကိုလှည့်စားဖို့ပါနှက်သောအပြုမှုပုံစံနှင့်နည်းလမ်းများကိုပင်ကြွားလွန်ထုတ်ကြသည်။၎င်းတို့သည်ကိုကိုကိုချီးမြှောက်တက်တည်ခံဖို့ကြွားကအခြားသူများကိုတေးသိမ့်စေဖို့ဖြစ်သည်။၎င်းတို့၏ညံထက်မြက်ခြင်းများကိုအမဲပြဖို့၎င်းတို့၏ပြော့ကွက်များအားနည်းချက်များချိုယွင်းချက်များကိုလူများမသိစေဖို့ဖုံးကွယ်လျက်မိမိတို့ကိုယ်ကိုစိတ်ရင်းကိုဖုံးကွယ်ပြီးအခြေအနေမှန်ကိုဖုံးကွယ်ကြသည်မိမိ၏အပြတ်သဘောဆောင်ခြင်းကိုဖွင့်မပြောရဲပဲရင်းကိုမိဒ္ဓဟာယပြုဖို့လည်းတတိမရှိကြပေ၎င်းတို့၏အမားကိုဖုံးဖိထိန်ချန်ထားဖို့အစွမ်းကုန်စူးစမ်းကြသည်၎င်းတို့၏တာဝန်ကာလတစ်လျှောက်ဖျားအိမ်တော်ပေါ်ပြုမိသည့်ထိခိုက်နှင်နာမှုကိုမိသည့်အခါမျှမပြောပြပေ
တို့ရတွင်၎င်းတို့ကအသေးစားဖြည့်ဆည်းမှုအချို့အောင်မြင်မှုလေးအချို့ကိုအလင်းမြန်ကြွားဝါကြသည်၎င်းတို့မိမြဆွမ်းဆောင်နိုင်သည့်အစွမ်းစရှိသည်၎င်းတို့သည်မိမြထူးကြသည်၎င်းတို့သည်တာမန်လူများထံမိမြတော်သည်တို့ကိုတကဘာလုံးကိုအတီးပေးဖို့မဆောင်နိုင်ကြပေဤဒီမှာကိုကိုကိုချီးမြှောက်တက်တည်ခံခြင်းနီလန်တခုမဟုတ်လောတင့်ကိုတင်ချီးမြှောက်ခြင်းနှင့်တက်တည်ခံခြင်းသည်တာမန်လူတဘာဝ၏စင်ကျင်တုံတရားရှိသောအတိုင်းတာရဲ၌ရှိသလောမဟုတ်ပေထို့ကြောင့်လူများကဤဒီကိုလုံးဆောင်သည့်အခါမိသည့်စိတ်သဘောထားကိုပုံမှန်အားဖြင့်ထုတ်ဖော်ပြသည်။မာနထောင်လွှားသည့်စိတ်သဘောထားသည်အဓိကတယုတ်တကံများထဲမှတစ်ခုဖြစ်သည်။ထို့နောက်တွင်လှည့်စားတက်ခြင်းပါရှိကအခြားလူများက၎င်းတို့ကိုတန်ဖိုးထားစေဖို့အစွမ်းကုန်လုံးဆောင်ခြင်းပါဝင်သည်။၎င်းတို့၏ဇက်ကြောင်းများသည်လုံလုံကောင်းမွန်ပြည့်စုံပြီးစကားများတွင်ကြံ့ရွယ်ချက်များပါဝင်သည်။၎င်းတို့ကြွားဝါနေသည်ကိုဖုံးကွယ်ဖို့နီးလန်းရှိပြီးဖြစ်တော်လဲ။၎င်းတို့ပြောသည့်အရာ၏ရလဒ်မှာ၎င်းတို့သည်အခြားသူများထက်တာလွန်ပြီးမည်သူမျှ၎င်းတို့နှင့်တန်းတူမဟုတ်ကြောင်းအခြားလူတိုင်းသည်၎င်းတို့ထက်နှိမ်ပါးကြောင်းကိုလူများအားခံစားစေသည်ဤရလက်သည်လျှို့ဝှက်သောနီလန်းအားဖြင့်ဆွမ်းဆောင်ရရှိခြင်းမဟုတ်လောထိုနီလန်းများ၏နောက်ွယ်တွင်မိသည့်စိတ်သဘောထားရှိသည်နီကောက်ကျစ်ဆင်းလဲခြင်း၏အရေးအယောင်တစ်ခုတည်းရှိသလောဤသည်မှာကောက်ကျစ်သောစိတ်သဘောထားအမျိုးအစားတစ်ခုဖြစ်သည်၎င်းတို့သုံးသည့်ဤနီလန်းများသည်လှည့်စားတတ်သောစိတ်သဘောထားတစ်ခု၏လမ်းညွန်ခံရသည်ကိုတွေ့နိုင်သည်ရင်ကကောက်ကျစ်ဆင်းလဲသည်ဟုငါအဘယ်ကြောင့်ပြောရသနည်းကောက်ကျစ်ဆင်းလဲခြင်းနှင့်မိတို့ဆက်သွယ်နေသနည်းကိုကိုကိုချင်းမြောက်တက်တည်ခံခြင်း၌၎င်းတို့၏ရည်မှန်းချက်များကိုပွင့်လင်းစွာပြောဆိုနိုင်သလောမပြောဆိုနိုင်ပါ၎င်းတို့မပြောဆိုနိုင်ကြပေ၎င်းတို့၏စိတ်နှလုံးများတွင်လိုအင်ဆန္ဒတစ်ခုအစဉ်ရှိပြီး၎င်းတို့ပြောဆိုလှုပ်ဆောင်သည့်အရာသည်ထိုလိုအင်ဆန္ဒကိုထောက်ကူနေသောကြောင့်၎င်းတို့ပြောဆိုလှုပ်ဆောင်သည့်အရာနှင့်သက်ဆိုင်သည့်၎င်းတို့၏စိတ်နှလုံးနှက်ဆိုင်ရာတွင်ရည်မှန်းချက်များနှင့်ကြံ့ရွယ်ချက်များကိုလျှို့ဝှက်ထားသည်ဥပမာအားဖြင့်၎င်းတို့သည်ဤရည်မှန်းချက်များကိုဆွမ်းဆောင်ရရှိဖို့မှာရင်တော်လမ်းညွှန်ချက်များကလင်ကကျစ်နည်းပြဟာများကိုသုံးလိမ့်မည်ထိုသို့သောတိုးဝဲချင်းသည်တဘာဝအားဖြင့်လှည့်ပြားတတ်သည်မဟုတ်လောရင်းကိုကောက်ကျစ်ဆင်းလဲခြင်းဟုမခေါ်နိုင်သလောခေါ်ပါသည်ရင်းကိုအမှန်ပင်ကောက်ကျစ်ဆင်းလဲခြင်းဟုခေါ်နိုင်ပြီးလှည့်စားတတ်ခြင်းထက်ပိုပြင်းထန်ပေသည်အာမင်သိမှန်တာပဲကျွန်တော်တောင်းဝဲမှာဘလို့ပြုမှုနေခဲ့လဲဆိုတာပြန်စဉ်းစားခဲ့မိရဲ့ညီကိုမောင်နှမတွေမှာပြဿနာတွေရှိတဲ့အချိန်မှာသူတို့မိတ္တဟာရဖွဲ့ကူညီခြင်းအောင်ဆောင်ခဲ့ပြီးတော့လူတိုင်းကျွန်တော်သူတို့ထပ်ပို့ဆွမ်းဆောင်နိုင်တယ်လို့ထင်အောင်နဲ့ကျွန်တော်အလုံးမှာကျွမ်းကျင်မှုကိုဂုံဖော်ပြဖို့ပြဿနာတွေကိုကျွန်တော်ဘယ်လိုဖြေရှင်းခဲ့လဲဆိုတာတွေကိုပြောပြခဲ့ပါတယ်အလုပ်ကိစ္စဆွေးနွေးတဲ့အခါမှာကျွန်တော်တို့ကပထမဆုံးထွက်လာတဲ့စကားကိုကိုကိုပြစားဖို့ငါဆိုတဲ့စကားနဲ့ကျွန်တော်ကိုကိုးကွယ်အောင်ကျွန်တော်ကအားလုံးသိတယ်လို့မျိုးလူတွေထင်အောင်လုပ်နေတာကျွန်တော်ရဲ့အပြတ်သဘောဆောင်မှုတွေနဲ့ဖောက်ပြန်ပျက်စီးမှုတွေကိုဖုံးကွယ်ခဲ့တယ်ကျွန်တော်ရဲ့ဖောက်ပြန်ပျက်စီးတဲ့စိတ်သဘောထားကိုဆွေးနွေးဖို့မပြောနဲ့ကို့အခက်ခဲတွေကိုတော့မဆွေးနွေးဘူးအဲ့ဒီအစားကျွန်တော်မှဝိညာဉ်ရင်းကျက်မှုရှိတယ်ထင်ပြီးလူအထင်ကြီးအောင်အပြုသဘောဆောင်တဲ့ဝင်ရောက်မှုတွေကိုပဲပြောပြခဲ့ပါတယ်ကျွန်တော်ကဘလောက်တာဝန်ကိုစက္ကတ်ထားတယ်ဆိုတာသူတို့သိအောင်လို့အမြဲတမ်းတာဝန်မှာဘလို့ဒုက္ခခံနေဘလို့ခက်ခဲခဲ့တယ်ဆိုတာတွေပဲပြောခဲ့တယ်ပြီးတော့တွေ့ဆုံပွဲမှာဆိုရင်လဲကျွန်တော်မှဖရာနှုတ်ကပတ်တော်တွေမသိတာကိုကိုကိုမသိတာပေါ်လွင်ပေမဲ့တခြားလူတွေကျွန်တော်ကိုဘိုးအထင်ကြီးအောင်လို့ဇက်တိုက်စကားပြောနေခဲ့ပြီးတော့ကျွန်တော်ဘာသာသိတဲ့စိတ်ကူးရင်အချောင်းတွေပဲဝိလေချောင်းပဲပြောခဲ့တယ်။သူတို့ရဲ့လေးစားအထင်ကြီးမှုကိုစက်ပြီးခံစားနိုင်ဖို့အတွက်သူများတွေရဲ့နှလုံးသားတွေကိုဖျားနဲ့ကွာသွားစေရင်နဲ့ကိုကိုကိုဂုံဖော်ကြွားဝါနေတော့မှမှန်တဲ့ထင်တာတွေကိုပဲစက်ပြီးလုပ်နေခဲ့တယ်။ဒါကဖျားနှုတ်ကပတ်တော်ကပြောတဲ့စိုးရုပ်တဲ့စိတ်သဘောထားကြောင့်ဖြစ်လာတာမဟုတ်ဘူးလား။ဟုတ်တယ်ဗော။ကျွန်တော်ဘာပဲလုပ်လို့ကိုကိုကိုဘလောက်အတုံးခံပုံပေါ်ပါစေကျွန်တော်ရဲ့ပန်းနိုင်ရတာဝန်ရုံကောင်းကောင်းထမ်းဆောင်ဖို့မဟုတ်ခဲ့ဘူးကျွန်တော်ရဲ့ယာဒုခိုင်မာဖို့နဲ့သူများတွေကျွန်တော်ကိုကိုးကွယ်အောင်တတ်နိုင်သမျှအားလုံးလုပ်ခဲ့ပါတယ်ကျွန်တော်ကအန်တီခရစ်လမ်းကြောင်းကိုရှောင်နေခဲ့တာပါဟုတ်တာပေါ့နောက်ဆုံးတော့ကျွန်တော်ရဲ့အန်နီကိုနားလည်ခဲ့တယ်ဒါကြောင့်နောင်တရလိုစိတ်နဲ့ဖျားစီမှာအမြန်ဆုံးဆုတောင်းခဲ့ပါတယ်ဖျားရဲ့ဒီနိုကဘတ်တော်တွေရုပ်တရက်ခေါင်းထဲဝင်လာခဲ့တယ်တာမန်လူတဘာဝကိုအသက်ရှင်နေထိုင်စဉ်အကျဉ်တူသည်မိတို့ဖွင့်ဟတဲ့တည်းနီးဖွင့်ဟခြင်းအနက်ဆိုင်ဆုံးခံစားချက်များကိုချပြခြင်းတမန်တရားကိုလက်တွေ့လှုပ်ဆောင်ခြင်းတသက်အားဖြင့်ဖြစ်သည်တစုံတဦးက၎င်းတို့၏ဖောက်ပြန်ပျက်စီးခြင်းကိုထုတ်ဖော်ပါက၎င်းတို့သည်ပြက်တနာ၏အနှစ်သာရကိုသိနိုင်ရမည်ဖြစ်ပြီးမိမိတို့ကိုယ်ကိုစိတ်နှလုံးအတွင်းထဲမှမုန်းတီးညွန်ရှာနိုင်ရမည်၎င်းတို့သည်မိမိတို့ကိုယ်ကိုချခင်းသည့်အခါ၎င်းတို့သည်၎င်းတို့၏အပြုအမူများကိုမှန်ကန်ကြောင်းပြဖို့ချိုးပန်းအားထုတ်ခြင်းမရှိမီသာမက၎င်းတို့ကိုလည်းခုခံကာကွယ်ဖို့စူးစမ်းမိမဟုတ်ပေ။ဥစွာအကျဉ်သူသည်မိမိပြဿနာများ၏အနှစ်သာရကိုနားလည်ရမည်၊ကိုကိုကိုစီးစစ်ပြီးချခင်းရမည်။၎င်းတို့သည်ရိုးသားသောစိတ်နှလုံးတစ်ခုနှင့်စိတ်ရင်းအတိုင်းဖြစ်သောသဘောထားတစ်ခုရှိရမည်ဖြစ်ပြီး၎င်းတို့၏စိတ်သဘောထား၌ရှိသောပြဿနာကိုနားလည်သည့်အတိုင်းပြောရမည်။
ဒုတိယအနေဖြင့်လူတို့သည်၎င်းတို့၏စိတ်သဘောထားကအထူးသဖြင့်ပြင်းထန်ပါက၎င်းတို့သည်အားလုံးကိုကျွန်ုပ်သည်ထိုးသွသောဖောက်ပြန်ပျက်စီးသည့်စိတ်သဘောထားကိုတဖန်ထုတ်ဖော်ကပြင်းထန်လာပါကသင်တို့အားလုံးသည်ကျွန်ုပ်ကိုကြမ်းကြမ်းတမ်းတမ်းကင်တွယ်ဖြေရှင်းပြီးထောက်ပြပါထိုအချိန်တွင်ကျွန်ုပ်လက်ခံနိုင်ပါကရင်းကိုစိတ်ထဲမှထားပဲကျွန်ုပ်ကိုအတူတကွစောင့်ကြည့်ကြလော့ဤဖောက်ပြန်ပျက်စီးသောစိတ်သဘောထားသည်ပြန်ကြွလာပြီးပြင်းထန်လာပါကကျွန်ုပ်ကိုဖော်ထုတ်ပြီးကင်တွယ်ဖြေရှင်းကြလော့လူတိုင်းကျွန်ုပ်ကိုစောင့်ကြည့်ကာကူညီပြီးလမ်းကြောင်းတက်မှတ်ပေးဖို့ကျွန်ုပ်အမှန်တကယ်မျှော်လင့်ပေသည်ဟုပြောရမည်။ရင်းမှာတမန်တော်ကိုလက်တွေ့လှုပ်ဆောင်သူတဦးဖြစ်သည်။အာမင်။ကျေးဇူးတော်ပဲ။ဒါလက်တွေ့လှုပ်ဆောင်မူလမ်းကြောင်းပဲ။မှန်တယ်။ဖခင်နှုတ်ကပတ်တော်တွေကကျွန်တော်ရဲ့ဥတီယာကိုပြပေးခဲ့တယ်။ကျွန်တော်ရဲ့ပြဿနာတွေကိုဘယ်လောက်ပဲကျွန်တော်နားလဲပါစေကျွန်တော်ဒီလိုဆက်သွားနေလို့မရတော့ဘူး။ကျွန်တော်အပြုမှုတွေနောက်ကရည်ရွယ်ချက်ကိုလူတိုင်းသိအောင်ပြဖို့ရိုးသားရမှာဖြစ်ပြီးကိုကိုကိုဖွင့်ချပြရမှာဖြစ်တယ်။ဒါမှသူတို့လည်းကျွန်တော်ကိုယ့်ဘာသာချီးမြှောက်ပြီးကြွားဝါနေတာအနိခရစ်လမ်းကြောင်းကိုရှောက်နေတာကိုသိသွားမှာဒါအရေးကြီးဆုံးပဲလေမှန်တယ်သူတို့ကျွန်တော်ကိုဘလို့ပဲထင်ထင်ကျွန်တော်ရဲ့စိတ်မှန်တဲ့စိတ်အခြေအနေကိုတခြားလူတွေစီဖွင့်ပြောရမှာပါနောက်ထပ်တွေ့ဆုံပွဲမှာတော့ကျွန်တော်အဲ့ဒီကညီကောင်မောင်နှမတွေရှေ့မှာလုံးဝတန့်စင်သွားခဲ့ပြီးတော့သူတို့ရဲ့အကူအညီနဲ့အကြံကိုတောင်းခံခဲ့ပါတယ်လုံးဝဖွင့်ပြောခဲ့ပြီးရဲ့နောက်မှာတော့ကျွန်တော်အများကြီးပိုစိတ်သက်သာရခဲ့တယ်တခြားလူတွေကရက်ပိုင်းလောက်ကျွန်တော်ကိုမက်ဆေ့တွေပို့ပြီးတော့ကျွန်တော်ရဲ့ပြဿနာတွေကိုထောက်ပြပြီးခမရအမြဲတမ်းတာဝန်မှာကြွားဝါနေခဲ့တာကျွန်တော်လည်းတာဝန်မှာခမရကိုအားကိုးလာရုံကလွဲပြီးအခြေခံသဘောတရားတွေကိုမရှာခြင်းခဲ့ဘူးခမရအားလုံးသိပြီးတော့ခမရကိုမေးတာပိုလွယ်တယ်လို့ထင်ခဲ့တာတဲ့သူတို့တွေကတချို့ကကျွန်တော်ကကုတလို့ခမရကပိုဆွမ်းဆောင်နိုင်ပြီးတော့တာဝန်မှာတာဝန်သိတယ်လို့ထင်ခဲ့လို့ခမရကိုပုံကိုရေးအရာပိုကိုးကွယ်ဖို့ပဲသိခဲ့တာဖခင်အကြောင်းဘာမှမသိခဲ့ရဘူးကျွန်တော်ခမရကိုတကယ်အထင်ကြီးခဲ့တာတဲ့ဒါတွေကိုကြားလိုက်ရတော့ကျွန်တော်အတွက်တကယ်စိတ်ပျက်စရာဖြစ်ခဲ့တယ်ကျွန်တော်ဒီလရဲ့အတွင်းတာဝန်တွေလှုပ်ဆောင်ရာကနေရလာတာဒါဖြစ်တယ်ဆိုတာကိုမယုံနိုင်ခဲ့ပါဘူးဖခင်ကကျွန်တော်တေချာဘောင်မုန်းနေမှာလို့ထင်ရင်းနဲ့အရန်ကိုစိတ်ဖိစီးပြီးမပျော်ရှင်ခဲ့ဘူးကျွန်တော်အပြတ်သဘောဆောင်မှုတွေကိုတကယ်နှိမ့်မြုပ်ခဲ့တာပါဒါပေမဲ့လည်းဖခင်ကိုဇက်တိုင်ဆူတောင်းရာတဆင့်သူများတွေရဲ့အကူအညီအထောက်ပံ့နဲ့နောက်ဆုံးမှာဖခင်ကကျွန်တော်ကိုဖယ်ရှင်းတုတ်တင်ဖို့မဟုတ်ဘဲတန်းစင်ပြောင်းလဲစေဖို့ဒါကိုလုပ်နေခဲ့တာပါဒီလိုသာမဖြစ်ခဲ့ဘူးဆိုရင်ကျွန်တော်ကမှားယွင်းတဲ့လမ်းကြောင်းပေါ်ရောက်နေမှတိခဲ့ရမှာမဟုတ်ပါဘူးဒါကကျွန်တော်အတွက်ဖခင်ရဲ့ကြီးမြတ်တဲ့ကယ်တင်ခြင်းပါပဲကျွန်တော်ဖခင်ရဲ့အလိုကိုနားလည်သွားရတဲ့တပြိုင်နက်ကိုကိုကိုသုံးသပ်ပြီးနောက်နားရဖို့ဆုံးဖြတ်ခဲ့တယ်အာမင်နှုတ်ကပတ်တော်တချို့ဖတ်ခဲ့ပါတယ်လူအချို့သည်ပေါ်လူကိုပုတ်ကိုရေးကိုးကွယ်ကြသည်၎င်းတို့သည်အပြင်ထွက်၍ဟောပြောအမှုပြုခြင်းစူဝေးပွဲများတက်ပြီးဟောပြောခြင်းကိုနှစ်သက်ကြသည်ထို့အပြင်၎င်းတို့သည်သူတို့ကိုနားထောင်နေသည့်သူတို့ကိုကိုးကွယ်နေသည့်ဗဟုပြုနေသည့်သူများကိုနှစ်သက်ကြသည်သူတို့သည်အခြားသူများ၏စိတ်ထဲ၌ဂုဏ်ရှိလိုပြီးသူတို့၏ပုံရိပ်ကိုတန်ဖိုးထားသည့်အခါသဘောကျသည်ဤအပြုမှုများမှတဆင့်သူတို့၏တဘာဝဗီဇာများကိုခွဲခြမ်းစိတ်ဖြာကြပါစို့၎င်းတို့၏တဘာဝမှအဘယ်နည်းထိုသူသည်ဤကဲ့သို့အမှန်တကယ်ပြုမှုပါကသူတို့သည်မာနထောင်လွှားသူများဖြစ်ကြောင်းပြသရန်လုံလောက်၏သူတို့သည်ဖျားကိုလုံးဝမကိုးကွယ်ပေမြင်မာသောယာဓုကုံဒွက်ကိုသူရှာဖွေပြီးအခြားသူများအပေါ်ဩဇာအာဏာရှိလိုကထိုသူများကိုပိုင်ဆိုင်လိုပြီး၎င်းတို့၏စိတ်များထဲ၌ဂုဏ်ရှိလိုသည်ဤသည်မှာစာတန်၏ဆန္ဒမူနာပုံရိပ်ပင်ဖြစ်သည်ပေါ်လွင်သည့်၎င်းတို့တဘာဝ၏လက္ခဏာတွင်ပြများမှာမာနထောင်လွှားခြင်းလှည့်စားခြင်းဖျားကိုမကိုးကွယ်လိုမှုနှင့်အခြားသူများ၏ကိုးကွယ်ခံလိုမှုတို့ဖြစ်သည်ထိုအပြုမှုများသည်၎င်းတို့၏တဘာဝဗီဇာထဲသို့ရိုးရှင်းသောအမြင်ကိုတင့်အားပေးနိုင်သည်အာမင်ဖယားနှုတ်ကပတ်တော်တွေထုတ်ဖော်ပြတာကသူများစိတ်ထဲမှာမြင်မာတဲ့ဂုဏ်ကိုရှာကျင်တဲ့စိတ်ကကျွန်တော်ရဲ့မာနထောင်လွှားတဲ့တဘာဝဆိုတာနဲ့ဖယားကိုကျွန်တော်ခုခံနေမိပြီဆိုတာပဲဒီလိုမာနထောင်လွှားတဲ့တဘာဝရဲ့ထိန်ချုပ်မှုနဲ့တာဝန်မှာရလက်တွေတွေ့တဲ့အခါကိုခြေနဲ့လာပြီးချီးမြှောက်တယ်ပြီးတော့ကြွားဝါခဲ့တယ်ထင်ပေါ်ဖို့ကျွန်တော်ရဲ့စုကျေးဇူးနဲ့စွမ်းရည်တွေကိုပြသဖို့ပဲပြောဆိုလုပ်ကင်ခဲ့ပါတယ်တာဝန်အတွက်ဆင်းရဲဒုက္ခခံခဲ့ရပုံတွေဘလောက်ပင်ပန်းပြီးပြဿနာတွေဘလို့ဖြေရှင်းခဲ့ရလဲဆိုတာတွေကိုအရှက်မဲ့စွာကြွားလုံးထုတ်ခဲ့တယ်။အားလုံးကလူအထင်ကြီးအောင်ကျွန်တော်ကထူးခြားတဲ့လူလို့ထင်အောင်လုပ်ခဲ့တာပါပဲ။လူတွေကျွန်တော်အထင်ကြီးပြီးကိုးကွယ်အောင်လုပ်ခဲ့တာ။ဒါကအန်တီခရစ်တယောက်ရဲ့စိတ်သဘောထားပဲမဟုတ်ဘူးလား။ဟုတ်တာပေါ့။ပေါ်လူလည်းအဲ့ဒီတိုင်းပဲ။သူ့ရဲ့အသိပညာနဲ့စုကျေးဇူးတွေကိုတရားဟောတာအလုပ်လုပ်တာအနေနဲ့တစဉ်ပြခဲ့ပြီးတော့သူ့ကိုလေးစားအောင်ကြွားဝါခဲ့တာ။အမြဲတမ်းအသိတော်တွေစီစာရေးပြီးတော့လူတွေရဲ့နှလုံးသားတွေကိုတိမ်သွင်းဖို့တခင့်အတွက်သူဘလောက်အလုပ်လုပ်ခဲ့တာဘလောက်ဆင်းရဲဒုက္ခခံခဲ့ရတယ်ဆိုတာတွေကိုကြွားဝါခဲ့တယ်။သူလှုပ်ဆောင်စူးစမ်းခဲ့တယ်ဆိုတာတာဝန်ကောင်းကောင်းထမ်းဆောင်ဖို့လူစားတီကန်ခရစ်တော်ကိုတသက်ခံဖို့မဟုတ်ခဲ့ပဲ။သ
tu yi man chan ne san na de pye bu atwa be tu ba law alou lou dhokha khan ma si lu de tu ba law ku kwe ba si tu ba tama tiao ma lai sa khe de lo set bi sait ji win ni khe de atwa naw song ma raw tu ko tu khrit do ba lo a shat ma shi tat de khan khe ya le da phaya ye sait tabor da ko pong kan pye ma da phaya a le a pye tan pe khe de man ma de chano ma le po lu lu tabawa shi khe da ba chano a yan ma na thong lwa bi sait ji win khe de ကောင်ချစ်ပြီလူတိုင်းကျွန်တော်ပုံကိုရေးကိုကိုရအောင်သူတို့စိတ်နှလုံးတွေထဲမှာဖះအတွက်နေရမရှိအောင်ပြဿနာတွေကြုံရင်ဖះကိုအားမကိုအောင်တမာတရားမရှာအောင်အမြဲကိုကိုကိုချီးမြှောက်ကြွားဝါနေခဲ့တယ်တာဝန်ရောဒီလိုလှုပ်ဆောင်တာဖះကိုခုခံရရောက်ပြီးညီကိုမောင်နှမတွေကိုထိခိုက်စေတယ်ကျွန်တော်ရဲ့မာနထောင်လွှားရဲ့တဘာဝကြောင့်အဲ့လိုဆိုးရွားမှုနဲ့ဖះကိုခုခံတာမျိုးဖြစ်မယ်လို့မတွေးခဲ့ဘူးကျွန်တော်သာနောင်တမရရင်အနှေးနဲ့အမြန်ဖះကိုအမျက်ထွက်စေပြီးအပြစ်တံပေးခံရမှာပါဖះရရဲ့ဆုံးမပဲ့ပြင်ခြင်းနဲ့ညီကိုမောင်နှမတွေရဲ့အကူအညီအထောက်အပံ့မရှိဘူးဆိုရင်ကိုကိုကိုသုံးသပ်မိမှာမဟုတ်ဘူးဖះရရဲ့ဖြောင့်မတ်တဲ့စိတ်သဘောထားနဲ့ကြီးမြတ်တဲ့ကယ်တင်ခြင်းရပဲကျွန်တော်အဲ့လိုဖော်ထုတ်ခံရစေခဲ့တာပါဟုတ်တယ်အဲ့ဒီအကြောင်းတွေးမိလိုက်တော့ကျွန်တော်တောင်းဝင်မှာအောင်မြင်မှုတွေရရှိခဲ့ပြီးပြဿနာတွေရှာတွေ့ခဲ့တဲ့အချိန်မှာအားလုံးကဖះရရဲ့အသိဉာဏ်ဖွင့်လမ်းပြမှုကြောင့်ဖြစ်လာတာတန်ရှင်သောဝိညာဉ်တော်ရဲ့အလို့တာမရှိရင်ကျွန်တော်ကဘာမှနားမလည်တဲ့အယူတစ်ယောက်ပဲကျွန်တော်မှာတမာတရားရဲ့စစ်မှန်မှုမရှိခဲ့ဘူး။အယံမာနထောင်လာပြီးမောက်မာခဲ့တယ်။အဆက်မဲ့စွာနဲ့ဖရာရဲ့နေရာကိုယူဖို့ကြိုးစားတယ်။ကျွန်တော်အယံကိုအတိတရားမိခဲ့တာ။တမာတရားကိုမိဒ္ဓဟာယမဖွဲ့ခဲ့တယ်လို့တာဝန်မှာဖရာကိုတတ်တည်မခံခဲ့ပဲနဲ့ကြွားဝါပြီးလူတွေကိုလမ်းလွှဲအောင်လုပ်ခဲ့တယ်။စိုးရုပ်တဲ့အလုပ်ပါပဲ။နောက်တော့ကျွန်တော်ကိုကိုကိုစပြီးမုန်းခဲ့ပါတယ်။အဲ့ဒီအတိုင်းဆက်မနေချင်တော့လို့ဖရာစီမှာဆူတောင်းခဲ့ပါတယ်။ဖရာသခင်ကျွန်တော်အယံမားသွားပါပြီ။ကျွန်တော်ဘလောက်တောင်မာနထောင်လာပြီးအတိမဲခဲ့လဲဆိုတာသိရပါပြီ။နောင်တရခွင့်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်။ကျွန်တော်တမာတရားကိုအခုအစားပြီးလေးလေးနက်နက်နဲ့လက်တွေ့လှုပ်ဆောင်ပြီးလမ်းမှန်ကိုရှောက်ပါမယ်။လမ်းညွှန်ပေးတော်မူပါဖို့။အာမင်။နောက်တော့ဘုရားနှုတ်ကပတ်တော်တွေကဒါလေးကိုဖတ်ခဲ့ပါတယ်။မိတို့လှုပ်ဆောင်ခြင်းသည်မိမိကိုယ်ကိုချီးမြှောက်တည်ခံခြင်းမဖြစ်သနည်းအလားတူကိစ္စတွင်တင်ကြွားလုံးထုတ်ပါကတင့်ကိုတင်ချီးမြှောက်တတ်သိခံဖို့အခြားသူများကြီးညိုလာစေဖို့ဖြစ်သည့်တင့်ကြီးမှန်းချက်ကိုရရှိမည်။သို့ရာတွင်စစ်မှန်စွာတင်ချခင်းပြလင်အနှစ်သာရခြင်းမတူပေ။ဤအရာကအသေးစိတ်အချက်လက်များဖြစ်လာသည်မဟုတ်လော။ဥပမာတင်းဤကြံရွယ်ချက်များနှင့်စဉ်စားဆင်ခြင်မှုများကိုချခင်းသည့်အခါမိမိကိုယ်ကိုတည်ကျွမ်းသည့်စကားသုံးနှုန်းပုံတင့်ကိုတင်ဖော်ပြသည့်နည်းလမ်းများအပြင်တင့်အားလေးစားစေရန်တင့်ကိုတင်ချီးမြှောက်တတ်သိခံခြင်းတို့ကြားခွဲခြားသိမြင်နိုင်ရမည်။စံတမှုများကြားတွင်တက်တည်ခံလျက်တင်မီတို့ဆူတောင်းကတမတရားကိုရှာဖွေပြီးဖြစ်သည်ကိုတင်ပြန်ပြောလျင်ဤဒီမှာဖရာကိုချီးမြှောက်ပြီးတက်တည်ခံခြင်းဖြစ်သည်ဤလက်တွေ့လှုပ်ဆောင်မှုမျိုးသည်တင့်ကိုတင်ဝါကြွားခြင်းနှင့်တက်တည်ခံခြင်းလုံးဝမဟုတ်ပေတင့်ကိုတင်ကြွားလုံးထုတ်ပြီးတက်တည်ခံနေခြင်းရှိမရှိဆိုသည်မှာတင့်စကားများကတင့်အတွေ့အကြုံကိုထင်ဟပ်ခြင်းဖရာအဖို့တင်ဤတက်တည်ခံခြင်း၌အကျိုးရှိခြင်းတင်ဤပန်းတိုင်များအဘယ်အရာဖြစ်သည်တို့အပေါ်မူတည်သည်ဤဒီမှာတင်ခွဲခြားသိမြင်နိုင်ပုံဖြစ်သည်တင်ဒီတင့်ကိုတင်ဖော်ထုတ်ပြီးစစ်စစ်သည့်အခါတင်းဤရွယ်ချက်လဲပါဝင်ပတ်သက်နေသည်တင်းဤရွယ်ချက်ကတင်းဤဖောက်ပြန်ပျက်စီးခြင်းမိတို့တိတာထင်ရှားလာသည်တင်မိတို့ပြောင်းလဲပြီးဖြစ်သည်တို့ကိုလူတိုင်းကိုပြပြီးဤအရာမှအခြားသူများအတွက်အကျိုးရှိပါကတင်းဤစကားများသည်အလွန်လေးနက်ပြီးမှန်ကန်ကအမှန်တရားများနှင့်ကိုက်ညီလေသည်ထို့သို့သောရွယ်ချက်များသည်မှန်ကန်ပြီးတင့်ကိုတင်ဝါကြွားခြင်းသို့မဟုတ်တတ်သိခံနေခြင်းမဟုတ်ပေတင်ဤရည်ရွယ်ချက်ကတင်အမှန်တကယ်ကြုံတွေ့ခဲ့သည့်အရာကို၎င်းတင်သည်ပြောင်းလဲပြီးတမန်တော်၏လက်တွေ့အရှိတရားကိုပိုင်ဆိုင်ကြောင်းကို၎င်းလူတိုင်းကိုပြပြီးထို့သို့ဖြင့်၎င်းတို့၏လေးစားမှုနှင့်ကြီးညိုမှုတို့ကိုရရှိဖို့ဖြစ်လျင်ဤရည်ရွယ်ချက်များမှားယွင်းပေသည်ပြီးလျင်ရင်းကိုဖော်လဲဖော်ထုတ်တင်သည်တင်ပြောသည့်အတွေ့အကြုံများနှင့်တတ်သိခံချက်တို့သည်အတုအယောင်ဖြစ်ပါကလူများကိုလှည့်စားဖို့တင်ဤစစ်မှန်သောဘက်ကို၎င်းတို့မမြင်စေဖို့တင်ဤဖောက်ပြန်ပျက်စီးခြင်းအပြတ်သဘောဆောင်ခြင်းမလုံမရှက်ဖြစ်ခြင်းတို့ကိုအခြားသူများမမြင်စေရန်လှုပ်ကြံဖန်တီးထားပါကထိုတို့သောစကားများသည်လှည့်စားတတ်ပြီးတမင်လိန်လေခြင်းဖြစ်သည်ဤဒီမှာအယောင်ဆောင်တတ်သိခံချက်ဖြစ်သည်ဤဒီမှာဖျားသခင်ကိုလှည့်စားခြင်းဖြစ်သည်ဖျားသခင်ကိုအရှက်ရစေပြီးဖျားအမုန်းဆုံးသောအရာပင်ဖြစ်လေသည်ဤအခြေအနေများကြားတွင်ကြံရွယ်ချက်အရာခွဲခြား၍ရသောတိတာသည့်ခြားနာချက်များရှိသည်ဖះအတွက်တက်တည်ခံရာတွင်ဖះကလူတို့ကိုတရားစီရင်ပြစ်တင်ဆုံးမပုံလူတို့ကိုစစ်ဆေးရန်နှင့်သူတို့၏စိတ်သဘောထားများပြောင်းလဲရန်သူမိတို့စမ်းသပ်ခဲ့ပုံတို့ကိုအဓိကပြောတင်သည်တင်တို့၏အတွေ့အကြုံထဲတွင်ဖောက်ပြန်ပျက်စီးခြင်းမိများထုတ်ဖော်ခဲ့ပုံမိများကြံ့ကြံ့ခံခဲ့ပုံနောက်ဆုံးတွင်ဖះ၏တိမ့်ပိုက်ခြင်းမိတို့ခံရပုံကိုပြောတင်သည်တင်တို့၌ဖះအမှုပေါ်မိများစစ်မှန်စွာတည်ကြောင်းနှင့်
ဖျားအတွက်မိတို့တက်တဲ့ခံပြီးသူဤချစ်ချင်းမြတ်တာကိုပေးဆက်တဲ့မုံတို့ကိုလည်းပြောတင်သည်။တင်းတို့သည်ဤစကားများကိုရိုးရှင်းသောပုံစံဖြင့်ပြောလျက်ပိုအနှစ်သာရရှိရှိပြောတင်သည်။အနှစ်မဲ့စွာမပြောနှင့်ပိုလက်တွေ့ကြအောင်ပြောလော့နှလုံးသားထဲမှပြောလော့ဤသည်မှာတင်တွေ့ကြုံတဲ့ပုံဖြစ်သည်။ဝါကြွားလိုစိတ်ဖြင့်လေးနက်ဟန်ရှိသောအပေါ်စားသီအိုရီများနှင့်မပြင်းစင်နှင့်ထိုတို့ပြူခြင်းကအတော်မာနထောင်လွှားကအတိတရားမဲ့ဟန်ပေါ်စေသည်။စစ်မှန်ပြီးနှလုံးသားထဲမှဖြစ်သည့်တကယ့်အတွေ့အကြုံများကိုတင်ပို၍ပြောတင်သည်။ဤဒီမှာအခြားသူများအတွက်အကျိုးပြုဆုံးဖြစ်ပြီးသူတို့တွေ့မြင်ရန်အသင့်လျော်ဆုံးဖြစ်သည်အာမင်အာမင်ကျေးဇူးတော်ပဲကျေးဇူးတော်ပဲဟုတ်တယ်ဖခင်နှုတ်ကပတ်တော်တွေကကျွန်တော်ကိုကိုကိုချင်းမြောက်ကြွားဝါတတ်တဲ့ပြဿနာတွေကိုဖြေရှင်းဖို့အတွေ့အကြုံတွေကနေကိုကိုကိုတုံးသက်ပြီးသိဖို့အာရုံစိုက်ရမယ်ဆိုတာပြခဲ့တယ်မိတ္တဟာရတွေပေးနေချိန်မှာကျွန်တော်ရည်ရွယ်ချက်တွေကိုမှန်အောင်လုပ်ပြီးကျွန်တော်ဖော်ပြခဲ့တဲ့ဖောက်ပြန်ပျက်စီးမှုတွေအကြောင်းပိုပြောရမယ်ကျွန်တော်မတန့်စင်မှုတွေကိုဆွေးနွေးရမယ်ဖယားနှုတ်ကပတ်တော်တွေရဲ့တရားစီရင်ခြင်းကိုတွေးကြုံခဲ့ပုံကိုကိုကိုနဲ့ပတ်သက်ပြီးတကယ်နားလည်ခဲ့တဲ့အရာဖယားရဲ့စိတ်သဘောထားအကြောင်းကိုနားလည်ခဲ့တာတွေဖယားကိုတည့်တည့်ခံဖို့တကယ်အတွေ့အကြုံတွေကိုပြောရမှာအဲ့ဒါတကယ်ကိုကျွန်တော်ရဲ့တာဝန်ထမ်းဆောင်ခြင်းပဲမှန်ပါတော့နောက်ထပ်တွေးဆောင်ပွဲမှာတော့ဂုံအစင်တန်းအတွက်ကျွန်တော်ကြံစီခဲ့ပြီးကြွားဝါခဲ့ပုံနဲ့ဖယားကကျွန်တော်ကိုကန့်တွဲဖြည့်ရှင်းဖို့အခြေအနေကိုစီစဉ်ခဲ့ပြီးကျွန်တော်ရဲ့အကြီးတန်းမှုကိုမြင်အောင်လုပ်ခဲ့ပုံတွေကိုတမင်စိတ်ဖြာလေ့လာခဲ့တယ်။နောက်တော့အကိုတယောက်ကပြောလာပါတယ်။ခမရဲ့အတွေ့အကြုံတွေကကျွန်တော်တို့မှဖောက်ပြန်ပျက်စီးတဲ့သဘောထားရှိပေမဲ့လေ။ဖယားနှုတ်ကပတ်တော်တွေရဲ့တရားစီရင်ကိုင်တွယ်ဖြည့်ရှင်းမှုကိုလက်ခံဖို့တမန်တော်ကိုလက်တွေ့လှုပ်ဆောင်ရင်ကျွန်တော်တို့ပြောင်းလဲသွားမယ်ဆိုတာပြခဲ့တယ်။ပြီးတော့ဖယားလုံးသမျှတိုင်းကလူသားတွေကိုကယ်တင်ဖို့ဆိုတာလည်းသိလာရပါတယ်တဲ့လေ။အာမင်။ကျွန်တော်ဒီစကားတွေကိုကြားရတော့ဖယားကိုအရန်ချေးဇူးတင်တယ်။ကျွန်တော်ကိုကျွန်တော်ဒီလိုနားလေသွားတာဟာဖယားနှုတ်ကပတ်တော်ရဲ့တရားစီရင်ခြင်းနဲ့ပြည့်တင်ဆုံးမခြင်းကြောင့်ပါပဲမှန်ပါတော့ကျေးဇူးတော်ပဲကျွန်တော်အဲ့ဒီနောက်ပိုင်းမှာစပြီးတာဝန်မှာဒီအတိုင်းသတိရှိရှိလုပ်ခဲ့ပါတယ်တခြားလူတွေရဲ့တာဝန်မှာအမားတွေတွေ့တဲ့အခါဖယားစီဆူတောင်းတယ်ကျွန်တော်ရည်ရွယ်ချက်တွေကိုတဲ့မဲ့အောင်လှုပ်ပြီးအမြင်တွေကိုဓမ္မဋိဌာန်ကြကြဖော်ပြတယ်အရင်ကလိုမျိုးမကြွားဝါတော့ဘူးပြီးတော့ညီကိုမောင်နှမရင်းနဲ့မျှဝေဖို့ဓမ္မတရားရဲ့အခြေခံသဘောတရားတချို့ကိုလည်းရှာတွေ့ခဲ့ပါတယ်တွဲဆုံပွဲတွေမှာကျွန်တော်အစ်စ်မှန်ကိုမြင်ကြအောင်ကျွန်တော်လောရက်တွေရရည်ရွယ်ချက်တွေအစွန်းထင်းတွေပြီးတော့ကျွန်တော်ထုတ်ဖော်ပြခဲ့တဲ့ဖောက်ပြန်ပျက်စီးတဲ့စိတ်သဘောထားတွေကိုဆွေးနွေးခဲ့တယ်။ဒီလိုမျိုးလက်တွေ့လှုပ်ဆောင်ခြင်းအပြင်ကျွန်တော်နှလုံးသားမှာငြိမ်းချမ်းတဲ့ခံစားချက်ကိုခံစားခဲ့ရပြီးတော့ဖခင်နဲ့ဆက်ဆံရေးရလဲပုံမှန်ပြန်ဖြစ်သွားခဲ့တယ်။ကျေးဇူးတော်ပဲ။အချိန်နည်းနည်းကြာတော့တခြားလူတွေကကျွန်တော်ကိုနီးမှန်လမ်းမှန်နဲ့ဆက်ဆံလာသလိုအရင်ကလိုကျွန်တော်ကိုအထင်မကြီးကြတော့တာကိုခံစားမိတယ်။ကျွန်တော်တမန်တော်ရဲ့အခြေခံသဘောတရားရည်နဲ့စမ်းကြည့်ပြီးပြောဆိုလုပ်ကိုင်တဲ့အခါကျွန်တော်အမြင်မှန်ရအောင်သူတို့ကထောက်ပြပေးခဲ့ကြပါတယ်။သူများရည်နဲ့ဒီလိုမျိုးဆက်ဆံရတာကတကယ်ကိုလွတ်လပ်ပါတယ်။ကျွန်တော်ကိုပြောင်းလဲတန်းစင်ဖို့ဒီအခြေအနေကိုစီစဉ်ပေးတဲ့ဖခင်ကိုတကယ်ကျေးဇူးတင်တယ်။ဖခင်ကျေးဇူးတော်ပဲ။ဖခင်ကျေးဇူးတယ်ပဲ။ဒီလိုမျိုးဖခင်စီကတရားစီရင်ပြည့်တင်ဆုံးမခြင်းကိုကြုံရတာအရင်ကောင်းတယ်။